မင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော့ဘေးတင်ဆရာရန်နိုင်ထွန်းရှောင်းကုံမြို့တော်ကဖြစ်ပါတယ်ဆရာထပ်ဘေးတင်လေးအပရိသတ်ဓမ္မရှင်ခုနှစ်သားသမီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ဥစွာပတ်တော်မှနှုတ်ခွန်းဆက်သအပ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးတင်လေးအပရိသတ်ဓမ္မရှင်များမင်္ဂလာပါကျွန်တော်များပုံနဲ့တော်ပြီးရင်ဆရာရန်နိုင်ထွန်းရောင်းကုန်မြို့တော်ခါဖြစ်ပါတယ်။ဆရာအရှိရဲ့အိမ်နောင်ရဲ့ကြားမာရဲ့စီးပွားရဲ့လူမွေးများကိုတွက်ချက်စစ်စစ်ပြီးနေစဉ်နေများဆွေးနွေးဟောပြောပေးလျက်ရှိပါတယ်။ဆရာရဲ့အခုလိုက်တွင်ခြင်းက2023ခုနှစ်7လပိုင်းဩဂတ်စ်လ1ရက်နေ့အင်္ဂါနေ့မြန်မာတက္ကရာ1380အားခွန်နဲ့ဒုတိယဝါဆိုလာပြည့်နေ့ဓမ္မစัจ จအခါတော်နေ့အိမတန်ဒီထူးနေမြတ်မိမိတို့နေအိမ်မှာလာပြည့်လာပွဲများနေစဉ်အပတ်စဉ်ကျွန်တော်များပုံတတ်တော်ပြီးတဲ့ဆရာနိုင်ထုံးမိမိတို့နေအိမ်၌ကံပွင့်လာပွင့်လုံလန်းစီးပွားတို့အတွက်ကြတရားကောင်းလေးတွေပင်ပြရင်းပေါ်တော့ဆရာရဲ့ပေတယ်မဲ့အပရိသတ်ထမင်းရှင်များဥဇပတာနိုင်စေဖို့တင်ပြပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်2023ရှစ်လပိုင်းတရက်နေ့မနက်ခင်းများလာပြည့်နေ့ဒုတိယဝါဆိုလာပြည့်အင်္ဂါနေ့များမှပြတ်မှတ်ကဆောင်ရွက်နိုင်စေဖို့ပေါ့နော်အင်္ဂါနေ့ဒါကတော့လူဝဲဝိထုံဝင်ထောင်နဲ့တရားချက်ပေါ့နော်ဒါတော့52ရွှေဆရာသုံးထားတယ်ဒါတော့1000ကျပ်ပေါ့နော်ထောင်တရားချက်ဝိထုငွေပေါ့နော်ဒါကတော့ရញ្ញံခောက်ဆွဲထုတ်တို့ရញ្ញံရှင်ဆက်တို့စသဖြင့်တထုတ်ပေါ့နော်ခောက်ဆွဲထုတ်လေးကြတယ်ဆရာရဲ့ဒီလိုက်လေးကိုလာအရှက်ပေးဖို့ဆရာအနေနဲ့မြတ်တော်ရက်ခံပါစေမိမိတန်ခါချင်းမိတ်ဆွေညီကိုမတော်မဆွေမျိုးသားချင်းများဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုဆောင်ရစီမံနိုင်စေဖို့မိမိနဲ့တကွပေါ့နော်ဒါဆိုလို့ရှိရင်ညီဘက်ဆံတပတ်ကံပေါ့ငါကျက်သား30သားညီဘက်ဆံထုတ်တထုတ်လှုပ်ပေးလဲရဒါကတော့ပေါ့ဖီတကွเนาะဆရာလာဖေးတို့အစနွားနိုးတို့မရဘူးခမပေါ့ဖီပဲဖြစ်ရမယ်သူ့အတိတ်သူ့နမိတ်တွတ်ချက်စင်လာပြီးတော့စင်မာပေးတဲ့စင်ရင်နဲ့မိမိတို့နေအိမ်မှာကံပွင့်လက်ပွင့်ဘုဒ္ဓကစီပါစာတော်အောင်မြဖို့မိမိနေအိမ်ဖျားကိုကတ်လို့ပူဇော်ခြင်းဖြစ်ပါတယ်ဒါတော့ကော်ဖီလေးပေါ့နော်မပူမအေးလေးတစ်ဖက်ဖြော်ပြီးတော့ကတ်လို့ပေးရမယ်မြေဘက်ဆံတပတ်ကမြေဘက်ဆံအဲ့ဒီမြေဘက်ဆံပေါ့နော်မြေဘက်စိမ့်တော့မရဘူးကြော်ပြီးလှော်ပြီးသားမြေဘက်ဆံမှရမယ်အဲ့ဒီမြေဘက်ဆံကပြောမယ်ဆိုလို့ရှိရင်၅ချက်သား30သားကြော်ပြီးတော့ဟာလာဒီပြောမယ်ဆိုလို့ရှိရင်ဘဂံများနဲ့တင်ပြီးကတ်လူပူဇော်ပေးရမယ်။နေသည့်ညာစီကတော့ပါတနာပေါ့နော်။ကတ်လူပူဇော်ခြင်းကတော့လာပြည့်နေ့မနက်ခုနှစ်နာရီနဲ့9နာရီအတွင်း9နာရီထက်လည်းနောက်မချစေနဲ့ပေါ့နော်။ကတ်လူပူဇော်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေနော်။တကယ်လို့အကြောင်းကြောင့်နဲ့အန္တပိုင်းမှာမအားမလတ်ဖြစ်ခံရင်အခုပေါ်ပြပါအတိုင်းညာအာပြင်းနေညာခုနှစ်နာရီနဲ့9နာရီအတွင်းကတ်လို့ပူဆော်မယ်မနက်ပူဆော်ထားသည်ပဲဖြစ်စေညမှာပူတော်သည်ဖြစ်စေဒါပြင်းနေတညတာမိမိတို့နေအိမ်ဖျားစင်တနည်းအားဖြင့်ကောင်းရင်ရှိရင်ဖျားစင်အောက်ဇပွဲတစ်ခုခုတင်လို့စရာမှာတင်လို့ပူဆော်ထားပြီးတော့ပလတ်စတစ်ကုန်းဇပွဲခုံတို့မှာနော်တညတာပေါ့နော်တရက်တာတညတာပူဇော်ထားပေးပါအခုဆရာပေါ်ပြတဲ့အတိုင်းကနာအတိုင်းပေါ့နော်ကော်ဖီလေးတစ်ခွက်ရရန်ချက်ဆက်တစ်ထုပ်မြေဘက်ဆာကြော်ပေါ့နော်တပတ်ကငွေအလူငွေဝိထုံငွေက1000နဲ့တရားချက်ဒီလိုကတ်လို့ပူဇော်ပြီးလို့ရှိရင်လာပြီးကြော်တရက်နဲ့မနက်ခင်းများစွန်တဲ့ခါကြလို့ရှိရင်တနည်းဖြင့်ငွေဝိထုမြေဘက်ဆာကြော်တနည်းအားဖြင့်ဒီရန်ရချက်ဆက်တို့เนาะခောက်ဆွဲထုတ်တို့ဓာတ်တွေကိုပိတ်လို့ပိတ်ပေါ့ချက်ဆက်ပေါ့เนาะကြာဆောင်ခောက်ဆွဲလဲရတယ်ပေါ့เนาะဒီလိုပါကထုတ်လေးတွေဖြစ်ရမယ်ပေါ့เนาะဓာတ်လေးတွေထဲပြီးတော့လူပေးပါเนาะဘယ်နေ့လူပါမလဲဆိုရင်အခုလာမယ်ဒုတိယဝါဆိုလာပြည့်တို့
มิมิโตเนไอมาลงงานกายงานสีปาลาลาบารุอามิสิยิตเวมาเปียมากว่ากันลูกอุจาวเปย์เปย์บุจันนำยาพงเนตอปีเรนสายานัยทวัตุเนตอจักขับยาสีเนาะโยโยงจีจีกันลูกอุจาวเปย์เปย์ฟ้าหุยเจยกิสายติลับไปนิราเรอินทรีสิมาปีเรกิสายติมาอามิเมลงงานยี่ปัญญาสีปัญญาปัญญาลูกสาวมุโรเนปัตตาปีโรอามิเมအကျံစီတွေရည်ရွယ်ချက်တွေလုပ်ငန်းရည်တွေမိသားစုရည်တွေတနည်းအားဖြင့်ငွေကြေးကိစ္စရဲ့ရောင်းရည်ဝယ်ရည်ကိစ္စလားဆယ်လားဆယ်နဲ့ဆက်ဆောင်ရွက်နေတဲ့လုပ်အားတွေအင်မတာအောင်မြင်လာမယ်ကံစားတာကံနေနေတာတွေကံပွက်မယ်ငွေကြေးကိစ္စရည်တွေအောင်မြင်မယ်အခက်အခဲတွေကြော်လွှားနိုင်ရမယ်မိမိနေအိမ်မှာရုပ်ရုံကြည်ကြည်မပြတ်မကွက်လားပြင်းနေကိုဆောင်ရွက်နိုင်စေဖို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာနိုင်ထွန်းဤလားပြင်းနေစင်အစင်မှာပြုလို့အပ်တော့ဝိတုလူပဲလေးတွေပေါ့နော်။လာပေးရတော့နေမိသားစုတောက်တော့လို့လည်းဖြစ်စီအကုန်လုံးပေးလို့လို့လည်းရတယ်။စတိနဲ့မန်းနဲ့ဖြစ်ဖြစ်နော်။ကျွေးဘကာနော်။အကြီးဘကာစသည်ဖြင့်မြင့်သည့်ဘကာမျိုးစားတို့နဲ့မစုံကတ်လို့ပူဆော်လို့ရပါတယ်။အဓိကတော့ရုပ်ရုံချီချီမပြတ်မကွက်ဆောင်ရွက်နိုင်စေဖို့ဆရာအနေနဲ့အထုမေတ္တာရက်ခံပါရစေ။ကျွန်တော်များပုံနဲ့တော့ပြည်တင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှာအထုမေတ္တာရက်ခံပါစေ။ဓမ္မစကြအခါတော်နေ့မပြတ်မကွက်မိမိတို့နေအိမ်၌ဆောင်ရွက်နိုင်ကြပါစေ။အများသူကမိတ်ဆွေမရမသားချင်းဆွေမျိုးသားချင်းညီကိုမရမများတွေ့မြင်ဆောင်ရွက်နိုင်စေဖို့ Like and Share လေးအထုဆောင်ရွက်ပေးပါလို့မေတ္တာထက်စင်ရက်ခံပါစေခင်ဗျာ။